ချီလီနိုင်ငံမှာပညာရေးပြုပြင်ပြောင်းလဲရေးအတွက်ဆန္ဒပြကြောင်းသားတွေကိုအင်အားသုံးလူစုခွဲတဲ့တဲ့ရင်ကိုနိုင်ငံတကာသတင်းပုတ်မှာခုလိုမြင်တွေ့ကြမှာဖြစ်ပါတယ်။ချီလီနိုင်ငံမြို့တော်ဆန်ဒီယေဂိုမှာပညာရေးပြုပြင်ပြောင်းလဲပေးဖို့ဆန္ဒပြတဲ့ကြောင်းသားတွေကိုရဲတွေကမိသားပိုက်အသုံးပြုပြီးလူစုခွဲတာကိုပြုလုပ်ခဲ့ပါတယ်။အဲဒီနောက်ကြောင်းသားတွေကလည်းလုံခြုံရေးအတွက်ချထားတဲ့ရဲတွေကိုကြော်ဖြတ်ပြီးမီးရှို့တာတွေကိုလှုပ်ဆောင်ခဲ့ပါတယ်။ဒေသခံမီဒီယာတွေရဲ့သတင်းတွေအရအဲ့ဒီပဋိပက္ခမှာရဲအရာရှိတဦးထိခိုက်ဒဏ်ရာရပြီးဆေးရုံကိုပို့လိုက်ရတယ်လို့သိရပါတယ်။ချီလီနိုင်ငံမှာပညာရေးအတွက်ပြုပြင်ပေးဖို့တောင်းဆိုမှုတွေဟာမကြာခဏဖြစ်နေပြီးတခါတရံမှာတော့ဆန္ဒထုတ်ဖော်ရာကနေအကြမ်းဖက်မှုအသွင်ကူးပြောင်းသွားတာမျိုးတွေဖြစ်ပေါ်နေတာပါ။ချီလီကျောင်းသားတွေဟာနိုင်ငံအတွင်းပညာရေးပြုပြင်ပြောင်းလဲရေးကိုလှုပ်ဆောင်ပေးဖို့ကိုဧပြီလလယ်ကတည်းကသမ္မတမစ်ရှယ်ဘန်ချလက်ကိုတောင်းဆိုနေကြတာဖြစ်ပါတယ်။ဒါပေမဲ့သမ္မတကတစုံတရာဆောင်ရွက်ပေးခြင်းမရှိတာကြောင့်မကြာခဏဆန္ဒထုတ်ဖော်မှုတွေလုပ်နေတာဖြစ်ကဖိအားပေးနေတာဖြစ်ပါတယ်။ဒီလိုဆန္ဒပြရမှာမကြာသေးခင်ကလည်းလူငယ်နှစ်ဦးသေဆုံးမှုဖြစ်ခဲ့ပြီးဒါဟာရဲတပ်ဖွဲ့ကတပ်ဖြတ်တာဖြစ်တယ်လို့လည်းသတင်းတွေထွက်ပေါ်ခဲ့ပေမဲ့တရားခံကိုတော့အခုအချိန်ထိမမိသေးပါဘူး။ချီလီနိုင်ငံမှာမူလာတန်းကနေအထက်တန်းအထိကိုအခမဲ့ပညာသင်ကြားပေးဖို့သမ္မတဘန်ချလက်ကပြဋ္ဌာန်းထားပါဗျ။ဒါပေမဲ့တက္ကသိုလ်နဲ့ကောလိပ်ကျောင်းသားတွေကိုတော့မြင့်မားတဲ့ကျောင်းလာကတွေပေးဖို့ပြုလုပ်ထားတဲ့အတွက်ကျောင်းလာကလျှော့ပေးဖို့ဒါမှမဟုတ်အခမဲ့ပညာရေးကိုပြောင်းပေးဖို့တောင်းဆိုနေကြတာပါ။အခုအခါမှာသမ္မတဘန်ချလက်ကကျောင်းသားတွေဖိအားပေးမှုကြောင့်ပညာရေးပြုပြင်ပြောင်းလဲမှုကိုဆောင်ရွက်ဖို့စဉ်းစားနေပြီးကျောင်းသား60ရာခိုင်နှုန်းကိုစာတင်စရိတ်ပေးအပ်သွားမယ်လို့သိရပါတယ်။ဒါပေမဲ့ဒါဟာတန်းတူရရှိတဲ့အခွင့်အရေးတစ်ခုမဟုတ်ဘူးလို့ကျောင်းသားတွေကဆက်လက်ဆန္ဒထုတ်ဖော်နေကြတာဖြစ်ပါတယ်ရှင်။